ရမလို့ပြီလားကျွန်တော်ဒီကနေ့မှာတော့ကျွန်တော် user တွေတခုဖြစ်ပြီဆိုတာနဲ့ကျွန်တော်ဘယ်ရလဲစကန်နာဖြစ်တာလားဒါမှမဟုတ် draw လားစေးရင်လားအဲ့လိုသိကျင်နေဆိုရင်ကျွန်တော်အဓိကကျွန်တော် test print ထုတ်ပြီးစမ်းလို့ရတယ်ပေါ့နော်ကျွန်တော်ကွန်ပျူတာလည်း print ထုတ်ပြီးစမ်းလို့ရတယ်စကန်နာဖြစ်တာလားဘယ်ရဖြစ်တာလားဆိုတာအဓိကတော့စကန်နာဖြစ်မဖြစ်ကိုစမ်းတဲ့နေရာမှာတုံးနေပြီးတော့ကျွန်တော်တို့တခြားအရေးစမ်းတဲ့နေရာမှာလည်းတုံးလို့ရတယ်ပေါ့နော်ကျွန်တော်စေးကောင်းမကောင်းပြီးသွားရင်ကျွန်တော်စာရွက်ပုံမှာပေါ့နော်ဘာအဆင်မပြေတာရှိလဲကြည့်ချင်းကျွန်တော် test print ကိုထုတ်ပြီးတော့ကြည့်ရတယ်ကျွန်တော်ဒီကနေ့မှာတော့ test print ထုတ်တဲ့နည်းကိုပြပေးမှာဖြစ်ပါတယ်။အရင်ဆုံးကျွန်တော်ဒီဘက်မှာ additional function ဆိုတာရှိတယ်ကျွန်တော်တို့အဲ့ဒါလေးကိုတစ်ချက်နှိပ်ပေးမယ်။ပြီးသွားရင်ကျွန်တော်ဒီမှာ report setting ဆိုတာရှိတယ်အဲ့ဒီနေရာမှာကျွန်တော်ဒီမှာဘက print list ထဲမှာကြိုက်တာကိုယူပြီးတော့ထုတ်လို့ရတယ်ကျွန်တော်တို့အများဆုံးထုတ်တဲ့ဟာပေါ့နော်ကျွန်တော် printer တွေကဒီမှာကျွန်တော် PC ရယ်ပြီးတော့ရင်ပေါ့တော့ paste ဆိုတဲ့ဟာကောင်းလေးကိုပြီးတော့ yes ပေးလိုက်မယ်သူကစာရွက်တောင်းလိုက်မယ်စာရွက်တောင်းတဲ့ချိန်ကျရင်ဒီမှာ system monitor ကိုယူလိုက်ပြီးတော့ရင်ကျွန်တော်ဒီမှာပေါ့နော်A4 ပြည့်တော့ A4 size ပဲလာတဲ့ကြောင့် A4 size ပဲယူလိုက်တယ်ပြီးရင် okay နဲ့ပေးရမယ်ဒါဆိုရင်တော့ကျွန်တော် test print ထွက်လာပြီဖြစ်ပါတယ်ဒါတော့ PC ရဲ့ test print ဖြစ်ပါတယ်ဒါတော့ configuration page ဖြစ်ပါတယ်အဲ့မှာတစ်ဆင့်ပေါ့နော်ကျွန်တော်ဘာ error တွေတွေ့လဲဘယ်လိုအဆင်မပြေတာတွေရှိလဲဆိုတာကိုပြလို့ရမှာဖြစ်ပါတယ်ပြီးတော့ရင်နောက်ထပ်ကျွန်တော်တရားပေါ့နော်ကျွန်တော်ဒီမှာဆောင်းရဲအောက်မှာကျွန်တော်ဒီမှာ font link ဆိုတာရှိသေးတယ်အဲဒီ font link ကိုထုတ်ပြီးတော့လည်းစမ်းလို့ရတယ်ဘယ်ကထုတ်အဆင်ပြေပါတယ်ကျွန်တော်အများဆုံးထုတ်တာကိုကျွန်တော်ဆွမ်းနာပြပေးတာသူက print link ထုတ်လိုက်ပြီဆိုတာနဲ့ဒီမှာစာရွက်ရွေးပေးရမယ်နော် A4 ကျွန်တော်ကတော့ရွေးပေးပါfont layer တော့ကျွန်တော်4ရက်လောက်ဒီထွက်တယ်ဒါကတော့ကျွန်တော် test print ထုတ်တဲ့နည်းပဲဖြစ်ပါတယ်နောက်ထပ်ပေါ့နော်ကျွန်တော် user လေးထုတ်လို့ရပါသေးတယ်ဆောင်းနာကကျွန်တော် report setting ထဲမှာပဲပြီးတော့ရင်ကျွန်တော်ဒီမှာ send ထဲမှာဒီမှာ user လေးသူကတော့စာရွက်မတောင်းဘူး A4 ကိုတန်းထွက်ပေးတယ်ဒါကတော့ user လေးကတော့2ရက်ပဲထွက်တယ်တော်များများလည်းသုံးကြပါတယ်အားလုံးပဲသင်ပေးကြပါစေကျွန်တော်ရဲ့ channel လေးကိုကြားရင်တော့ like and subscribe လေးနဲ့အားပေးခဲ့ကြပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ